အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါအခုဒီ Saturday ညပိုင်းတုန်းက Brentford Community ကွင်းမှာဒါ Manchester United နဲ့ Brentford တို့ကစားခဲ့တဲ့ပွဲမှာ Eric Ten Hag ရဲ့အသင်းကနောက်ထပ်စိတ်ပြည့်စရာ performance ပေါ့လေဆိုတော့ပြောချင်တာက Liverpool ကိုနိုင်ခဲ့တယ်ဒါ Liverpool ကိုနိုင်ခဲ့တယ်နောက်တစ်ခုက Everton ကိုနိုင်ခဲ့တယ်ဆိုမြဲတော်တော်များများပြည်သက်တော်များများက Liverpool ကိုနိုင်ခဲ့တဲ့ performance ကအင်္ဂလန်ဒါဘီဆိုတဲ့စိတ်တက်နဲ့နိုင်ခဲ့တာမတူညီဘူးဆိုတော့ဒီခါလေးကျတော့အသင်းရဲ့ကစားကွက်ကစားဟန်နဲ့ performance ကောင်းကောင်းနဲ့နိုင်တဲ့ performance ထက်စိတ်တက်ကြောက်နိုင်တဲ့ပွဲကမတူညီဘူးဆိုတော့ Manchester United က Man City နဲ့ကန်တာပဲဖြစ်ဖြစ်ဒါဒီ Arsenal နဲ့ကန်တာပဲဖြစ်ဖြစ် Liverpool နဲ့ကန်တာပဲအသင်းကြီးတွေနဲ့ကန်တဲ့အခါမှာသူတို့ရဲ့စိတ်ပိုင်းဆိုင်ရာမတူညီဘူးဒါပေမဲ့ Brentford နဲ့ကန်တဲ့အခါမှာ Liverpool ကိုငါတို့ဒါဘီကြောက်အင်္ဂလန်ဒါဘီဆိုတဲ့စိတ်တက်နဲ့ကန်ခဲ့တဲ့ခြေစွမ်းမျိုးBrentford ဘာတခြားစီပဲ opposite ပဲပို့ဆိုတာက Eric Ten Hag အသင်းကပြ Brentford လို့အသင်းမျိုးကို31ချိန်ကန်ကွင်းပြူတဲ့အချက်ပဲ Man United ကတပွဲလုံးမှာ Mason Mount ရဲ့နောက်ကျကိုတွင်းတာမှန်နေ Brentford ကသူ့နောက်မှာပြန်ချေသွားတာမှန်နေဒါပေမဲ့ပြိုင်ဘက်ဒီအသင်းကိုသူ7ချိန်သူတို့တိုက်ဆစ်ဆင်ပြီးတော့ကန်သွင်းတယ်ဒါပေမဲ့သူတို့ကိုယ်တိုင်31ချိန်ကိုဘိုးပေါက်ကန်သွင်းကွင်းပြူတယ်အရာကဒီယာဒီမန်ချက်စတာယူနိုက်တက်နဲ့ Eric Ten Hag ရဲ့အဓိကပြဿနာပဲဆိုတော့ပြိုင်ဘက်အသင်းကကိုယ့်ရဲ့ area ထဲမှာ85ချိန်ဘောလုံးထိတယ် United က16ချိန်ပဲထိတယ် Brentford လိုအသင်းမျိုးက expected goal က 2.67 ရှိတဲ့ချိန်မှာ United က 0.5 ပဲရှိတယ်ဒါဟာတော်တော်ကိုဆူဆူဝဝဖြစ်တာအခုကမန်ချက်စတာယူနိုက်တက်ကအခုဘာဖြစ်လဲဆိုတော့နောက်ဆုံးကစားခဲ့တဲ့ဒီ3ပွဲပေါ့လေ2024အတွက်မှာကစားခဲ့တဲ့ပွဲတွေမှာတို့တဲ့ဂိုးပေါက်ကန်သွင်းခံရမှုအကျင့်181ကျင့်ကန်သွင်းခံရတယ်181ကျင့်တော့2024မှာကန်တဲ့ပွဲမှာဆိုတော့အခုလက်ရှိမှာ Manchester United ကအခုဒီပေါ့လေနောက်ဆုံး၄ပွဲအတွင်းပေါ့လေနောက်ဆုံး၄ပွဲမှာဒီ Manchester City ကိုသူ28ကျင့်ကန်ရတယ်ကန်ခွင့်ရခံရတယ်ထားပါတော့ Man City လို့အသင်းမျိုး28ကျင့်ကန်ခွင့်ရတာကပြဿနာမရှိဘူး Everton ကို Old Trafford မှာ23ကျင့်ကန်ခွင့်ပေးတယ်Liverpool ကို Old Trafford မှာ25ချိန်ကန်ခွင့်ပေးပြီးတော့ Brentford ကိုအဝေးကွင်းမှာ31ချိန်ကန်ခွင့်ပေးတယ်ဆိုတော့အဲ့၄ပွဲမှာဒီ United က106ချိန်ကန်ခွင့်ပေးပြီးတော့2024အတွင်းမှာ Manchester United ကတိုတဲကန်သွင်းခွင့်ပေးတဲ့အချိန်ရက်က181ချိန်အဲ့ပြဿနာကို Eric Ten Hag မဖြေရှင်းရင်ပွဲတိုင်းမှာဒီပုံစံပဲဖြစ်မှာသူ့မှာကခိုင်မာတဲ့ကွင်းလေကစားကွက်မရှိဘူး Identity မရှိဘူး Style of Play မရှိဘူးပွဲတွေမှာတူးချင်း individual performance နေနဲ့နိုင်ကောင်းနိုင်သွားမယ်ဘာမှရေးရတဲ့ plan မရှိဘူးပြဿနာအဲ့ဒါအဓိကပြဿနာဆိုတော့တကယ်ဆိုရင် Brentford နဲ့ပွဲမှာ Kobbie Mainoo ကဒါဝိုင်းရင်ကွင်းလေကစားမှတယောက်နဲ့တွဲရမယ် Scott McTominay ကိုတုံးနေထားပါတော့ Tomine ကိုထုတ်ပြီးတော့50 60လောက်ထဲကကျွန်တော်တို့ Eriksen လောက်ထည့်ပြီးတော့ Casemiro ပဲဖြစ်ဖြစ်အဲ့ဆိုရည်ထိုင်းရမှာပေါ့ဘူးအရန်ကို simple ဖြစ်တယ် view ဟာမရှိဒါဒီလောက်ပြိုင်ဘက်ကကိုအသင်းကိုအချိန်ချင်းကန်ကွင်းပေးနေတော့တစ်ချိန်မို့တစ်ချိန်တော့ goal ပါပဲဒီစနေနေ့ညတော့ကဆိုရင်ပြ Ivan Toney goal သွင်းမသေးကြလို့ Brian Ambumo goal သွင်းမချီတာလို့ Wissa goal သွင်းမသေးကြလို့ဘေးဒီကန်နေလို့တကယ်တော့သူတို့ goal သွင်းသေးကြရင်ဒီထက်မက goal ပြတ်သွားနိုင်တယ်တကယ်ဆိုရင် Brentford က5 goal 6 goal လောက်ထိတော့ရသွားနိုင်အခုလက်ရှိအနေထားရ Manchester United ကအမှန်တိုင်းပြောရင်တကယ်တော်တော်ဆူဆူဝါဝါဖြစ်တာမနစ်ကဖလားရခဲ့တဲ့အချိန်နဲ့တခြားစီပဲ Rashford Wildland ကလည်း Disappear ဒါတစ်ချိန်ထဲမှာ Rashford Disappear Garnacho Disappear အခုအဲ့ပွဲမှာ positive ဆိုလို့ပြကျွန်တော် Goalma Onana ရေ Okay Mason Mount အသင်းအတွက်ပထမဆုံး goal သွင်းတယ်နောက် Maguire လူစားဝင်လာဒါလောက်ပဲကျန်တဲ့ကစားသမားတွေအကုန်လုံးက nothing ပဲဆိုအဓိကကတော့ဟို United ပြည်သက်တွေက Kobbie Mainoo ကိုအရန်ကောင်းတဲ့ကစားသမားဖြစ်သတ်မှတ်ထားတာမှန်ပဲဒီကစားသမားလေးကိုအရန်ကြီး pressure မပေးနဲ့ပြေလို့ရှိရင် तू အရန်ဆိုးဆိုးဟာဖြစ်မှာ तू အတွက် over play ဖြစ်နေပြီအခုအက Eric Ten Hag ကအခု तू ကိုတော့မှအဓိက main ကစားမနေနဲ့ကစားနေတာမဟုတ်တော့မဟုတ်သေးဘူး तू ကို protect လုပ်ရမယ် तू နဲ့အတူတွဲကစားပြီးတော့တွဲခေါ်သွားရမယ်အစားမှာဒါအခုဒီကစားမလေးကပွဲတိုင်း तू ကြီးပဲဖြစ်နေခမဒီနေ့ပွဲမှာလည်းကြည့်ပါရှင်းမမရှင်းတာ Brentford ရဲ့ physical ကိုလုံးဝမရှင်းတော့ Arsenal ဆိုလည်း breakdown လုပ်ခဲ့ရတယ် Man City လည်း breakdown လုပ်ခဲ့ရတာဒီတိုင်းပဲဒါပေမဲ့ Eric Ten Hag အသင်းကဗျာတပွဲပြတ်မြတ် तू က Premier League မှာသူတို့ကပြိုင်ပတ်အသင်းတွေကိုတပွဲပြတ်မြတ်18ကြိမ်အနည်းဆုံးကန်သွင်းခွင့်ပေးတယ်အဲ့ဒါကတော်တော်ဆိုးတယ်2024မှာ181ကြိမ်နောက်ဆုံး၄ပွဲမှာ106ကြိမ်ကတော့တော်တော်ဆိုးဆိုးသွားပြီဒီပုံစံဆိုရင်တော့ Manchester United အတွက် Ten Hag ကသူတို့ရဲ့နီးပြအဖြစ်မှန်ကန်တဲ့နီးပြမဖြစ်နိုင်
လူမဆုံဘူးလို့မပြောနဲ့တခြားသင်းတွေလည်းမဆုံဘူးမှာညူကာဆယ်လည်းမဆုံဘူးဗျာညူကာဆယ်ဆိုပိုဆိုးတယ်လူမဆုံတဲ့ကြားတွေကနောက်ထပ်3ယောက်တဟန်ရသွားတယ်ဝက်ဆန်ကို 3-1 နဲ့ရှုံးတာရအောင်နိုင်သွားတယ်ကျွန်တော်ပြောချင်တာချက်စီလည်းတဟန်ရတာပဲတဟန်ပြတ်သွားတယ်အများကြီးပဲဆိုလူမဆုံတာက excuse မဟုတ်တော့ဘူးလီဗာပူးလည်းလူမဆုံနေကြတဲ့လုတ်ပြဒါပေမဲ့တဟာအတင်းကတော်တော်ကိုလိုအပ်ချက်အများကြီးပဲအခုလက်ရှိမှာဒါလီဗာပူးနဲ့ပွဲကိုနိုင်တဲ့ချိန်မှာပေးသက်တော်တော်များမဟုတ်အဲ့ဒါကအင်္ဂလန်ဒါဘီမလို့စိတ်တက်ကြောင်းနိုင်တာစိတ်တက်မပါတဲ့ပွဲဆိုဘာမှမဟုတ်ဘူး nothing ပဲဆိုမန်ယူနိုက်တက်တို့တကယ်ကိုစိတ်ပူစရာပဲတဟာကမှန်ကန်တဲ့နီးပြဖြစ်မလားတော့မြက်လားမဖြစ်လားတော့မသိဘူးသေချာတော့ဒီပုံစံဇက်တိုက်သွားနေတော့ဒီထက်ပူဆိုးတဲ့အခြေအနေတွေထပ်ဖြစ်အောင်မှာတော်တော်ဆူဆူပါ try ကိုမ try တာ first ball လည်းမရဘူး second ball လည်းမရဘူးတက် ball လည်းမရဘူး man united ပြည်သက်တယ်ဘလို့မြင်ကြအဲ့လောက်ကြီးဆူဆူပါဖြစ်နေတဲ့အခြေအနေမျိုးလေကိုမမဝင်ရမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်